ဒီနေ့ဟာအမေရိကမှာပို့ဆောင်တဲ့ကွန်တိန်နာမှဖြစ်စီတွေကိုခြေတာသူတည်ယူချရမယ်နေ့တနေ့ဖြစ်ပါတယ်ကွန်တိန်နာဟာယခုနှစ်ဩဂုတ်လ၁၈ရက်နေ့တွင်အမေရိကဆိုင်ကမ်းမှထွက်ခွာလာပြီးအောက်တိုဘာ၃ရက်နေ့တွင်ရန်ကုန်ဆိုင်ကမ်းမှအရှေ့ပိုင်းတက္ကသိုလ်ရှိသူရောက်ရှိလာတာဖြစ်ပါတယ် ပြည်ပနိုင်ငံတော်တော်များများမှာပစ္စည်းတွေပို့လာတဲ့အခါထားစရာနေရာအခက်အခဲဖြစ်တာကြောင့်ဂိုဒေါင်ငါးပြီးထားရတယ်လို့ဂိုဒေါင်ငါးကဟာလဲအလွန်ဈေးကြီးပါတယ်။ဒါကြောင့်တချို့ကကုသပြအဟောင်းဆိုင်တွေကိုလှူဒန်းချပြီးတချို့ကတော့စွန့်ပစ်တတ်ကြပါတယ်။ ဆရာတော်ဟာ ဒီပြဿနာကိုဖြေရှင်းချင်တာကြောင့်ဒီလိုပစ္စည်းတွေကိုလူချင်တဲ့အလူရှင်နေထိုင်ကိုတွားရောက်တည်ယူပြီးပစ္စည်းရှားပါးတဲ့မြန်မာနိုင်ငံကိုကွန်တိန်နာနဲ့ပို့စေတာဖြစ်ပါတယ်။ကွန်တိန်နာတစ်စီးစာပြေးဖို့ပစ္စည်းတွေကိုလနဲ့ချီတည်ယူစုဆောင်ရပြီးအလူရှင်များလှုပ်အားကုသိုလ်ရှင်များနဲ့ကားမောင်းသူများမှစုပေါင်းအလုပ်လုပ်ခဲ့ကြရပါတယ်။ ကွန်တိန်နာမှရရှိရပစ္စည်းတွေကိုတန်နေရိပ်သာရှိသတိပဋ္ဌာန်သမားရုံနဲ့ကြောင်မြောင်းဆောင်များတွင်ထားရှိပြီးလိုအပ်တဲ့ရိပ်သာခွဲတွေနဲ့အဖွဲ့အစည်းတွေကိုဖြန့်ဝေပေးမှဖြစ်တယ်လို့ဆရာတော်ကမိန့်ပါတယ်။ကွန်တိန်နာပို့ဆောင်ကဟာ၃၄၀ကျော်ကုန်ချပြီး ဒီပမာဏဟာတက်ချက်လို့ရပေမဲ့ကောင်းမှုကုသိုလ်ဘယ်လောက်ရရဲဆိုတာကတော့တက်ချက်ဖို့ခင်းရင်ပါတယ်။ကုသိုလ်ရဲ့တန်ဖိုးဟာငွေချင်းရဲ့တန်ဖိုးထက်ကြီးမားကြောင်းဆရာတော်မှမိန့်ကြားခြင်းဖြစ်ပါတယ်။